ရာကနက်ရှင်နဲ့လူတွေကတော့တိအောင်ပြောသားပြီးတော့တနင်္လာနေ့အတို့300ခန့်နဲ့လာစင်အတို့ရရှိနိုင်ပြီးနေဆုံးလက်ကျန်ငွေ2000ကျပ်ရှိတော့အကောင့်မှာရှင်းများအတွက်အငွေနဲ့စာရရှိနိုင်သည့်အပြင်လာစင်ကျင်းပါသည့်ကျေးဇူးစုရေးချယ်ဝယ်တွင်ပါဝင်နိုင်ပြီးဝန်ဆောင်မှုတစ်ခုကိုရုံးမှဖန်ကပြုလုပ်ထားတယ်လို့သိရှိရပါတယ်။အခုလောလောဆရာတို့ကျမတို့ငါးလအတွင်းပေါ့နော်ကစတမာ1000ကျော်ရတဲ့ဒါ promotion အနေနဲ့အများကြီးဘာမှသိပ်ပြီးတော့မားကတ်တင်းလည်းမဆင်းရသေးဘူးပေါ့နော်ဘန်ကွဲလိုက်ပဲရှိသေးတယ်အငွေနဲ့စားစရာအကယ်၍စုရွေးချယ်မှုမှာလာစင်ပါဝင်စင်တယ်ဆိုလို့ရှိရင်ပေါ့နော်2000အနေဆုံးထားရမယ်အကယ်၍2000အနေဆုံးထားလို့စုရွေးချယ်မှုမှာပါဝင်တယ်ဆိုလို့ရှိရင်အကယ်၍အမားရဲ့balance က2000ဆိုလို့ရှိရင်နောက်စုရွေးချယ်မှုခံရလို့ရှိရင်3000ဖြစ်သွားမှာပေါ့ပြောချင်တာပေါ့နော်အကယ်၍အမားရဲ့အငွေက10000ဆ
ဒါမှမဟုတ်လို့ရှင်ကိုရဲ့အငွေရနှစ်သိန်းရဲ့အောက်မှာရှိရဆိုလို့ရှင်ကတော့နှစ်စဉ်အတူနှုံ300ခိုင်တော့ကတော့ရသွားမှာဖြစ်ပါတယ်ဒီအတူနှုံကလည်းနေ့စဉ်တွက်ချက်ပြီးရောလစဉ်ပေးအပ်တာပေါ့နော်ကော်ဒီပိုဇစ်လိုမျိုးပဲအဲ့လိုမျိုးဖြစ်ပါတယ်ဒီကျေစုပန်းစင်ကိုတော့ဇူလိုင်လတည်းကစတင်မိတ်ဆက်ခဲ့တာဖြစ်ပြီးယခုဆိုရင်ကျေစုပန်းစင်ကိုလာရောက်ဖွင့်လှစ်ထားသူလူဦးရေ1,000ကျော်ရှိနေပြီလို့သိရှိရပါတယ်။အနည်းဆုံးလက်ကျန်ငွေ2ဆကိုဘဏ်ခွဲပေါင်း62ခုမှကျေစုဖွင့်လှစ်ထားသူလူဦးရေ122ဦးမှရရှိခဲ့ပြီးဇူလိုင်လမှာနိုဝင်ဘာလအထိကျေစုစုငွေပမာဏစုစုပေါင်း 73,300 ကျော်ကိုဖေးရခဲ့ပြီးဖြစ်ကြောင်းသိရှိရပါတယ်။အကောင့်ဖွင့်တဲ့အခါမှာတော့ရုံမဘန်ရုံမဘန်ခွဲမှာတွားရောက်ပြီးတော့ဖွင့်လို့ရပါတယ်ရုံမဘန်ဘန်ခွဲ84ဘန်ရှိရပေါ့နော်ဒီဘန်ခွဲတိုင်းမှာတွားပြီးတော့ကျွန်မကျေးဇူးအကောင့်ဖွင့်ကျင်တယ်လို့ပြောလိုက်လို့ရှင်သူတို့ကျေးဇူးအကောင့်ဖွင့်ပေးလိမ့်မယ်ကျေးဇူးအကောင့်ဖွင့်လို့ရှင် automatically ပေါ့နော်အလိုလျောက် smart account ကိုလည်းတခါတည်းဖွင့်ပေးလိမ့်မယ် smart account ကိုဖွင့်လို့ရှင် MBU debit card ရတယ်ဒီရုံမဘန် MBU smart debit card ကိုအသုံးပြုပြီးတော့မြန်မာနိုင်ငံလုံးမှာရှိရ MBU logo ပါတယ် ATM တိုင်းမှာအလကအခမဲ့transaction fee ပေးကြမလို့ပဲနဲ့ထုတ်လို့လည်းရတယ်ဆိုတော့ပြီးတော့ smart account ရှိထားလို့ရှင်ကျေးဇူး account နဲ့ smart ကိုချိတ်ဆက်ပြီးတော့ mobile နဲ့တစ်ဆင့်လည်းသုံးလို့ရပါတယ်။9လအတွင်းမှာဒီ customer အခု 18,000 ကျော်ပေါ့နော်သူတို့ရဲ့အကုန်လုံးကျေးဇူးကိုပထမဆုတောင်းခြင်းတော့မယုံဘူးပေါ့နော်ဒီလိုမျိုးဘန်းကနေပြီးတော့လာစင်စုရေးချဲ့သွားမယ်ဆိုတာဟုတ်ရဲ့လားပေါ့နော်သူတို့မယုံကြအောင်ဒါမဲ့လာစင် customer ပုံများလာတဲ့အများ deposit တွေပုံများလာတဲ့အများ customer တွေယုံကြည်မှုလည်းရလာတယ်ပြီးတော့သူတို့အနေနဲ့လည်းဒီလိုမျိုးထူးခြားဆန်းသစ်တဲ့ account မျိုးပေါ့နော်အတူနှုံးအပြင်စုရေးချဲ့မှုလေးပါပါဝင်နေဆိုတော့သူတို့လည်းအရန်ကိုပြောရတဲ့အတွက်ကြောင့် customer တွေတော်တော်များများစိတ်ဝင်စားကြပါတယ်အများဆုံးကတော့တတ်မှတ်ထားမှရှိဘူးတိုက်တလောက်ထည့်လို့ရတယ်ဒါပေမဲ့စုရေးချဲ့မှုဆိုလို့ရှိရင်တော့အများဆုံးက3,000ပါစုရွေးချယ်တာကျမတို့လာစဉ်ဒီကွန်ပျူတာ software နဲ့ပေါ့နော်ကြာပန်းရွေးချယ်မှုကိုပြုလုပ်ပါတယ်။ကျေးဇူးစုရွေးချယ်ပေကိုတော့လာတိုင်းရဲ့ဒုတိယဘက်ဖြစ်တဲ့ကြာသာပြေးနေတိုင်းမှာကျင်းပပြုလုပ်သွားတယ်လို့သိရှိရပါတယ်။ဒီသတင်းကိုတော့ကျွန်တော်ကောင်းစီသူကတင်ဆက်ထားတာပါ။